ပြည်ထောင်စုလွှတ်တော်ကဖွဲ့စည်းထားတဲ့လေယာဉ်မြင်နဲ့အခြားမြင်များသိမ်းဆည်းခံရမှုစုံစမ်းရေးကော်မရှင်ကစစ်ဆေးတွေ့ရှိထားတဲ့အမှုပေါင်း900ကျော်တဲကပြည်ထောင်စုဆိုရကနှစ်လအတွင်းအမှုငါးမှုကိုဖြည့်ရှင်းပြီးဖြစ်ကြောင်းပြည်ထောင်စုလွှတ်တော်ကိုပေးပို့တဲ့နိုင်ငံတော်သမ္မတတဝန်လောင်းမှာပါရှိပါတယ်။သမ္မတရဲ့ရှင်းလင်းချက်တဝန်လောင်းမှာအသေးစိတ်မပါတဲ့အတွက်ဘယ်နေရာတွေမှာဘသူတွေသိမ်းထားတဲ့လေယာဉ်မှုတွေလဲဆိုတာတော့မသိရဘူးလို့လွှတ်တော်ကိုယ်စားလှယ်တွေကပြောကြပါတယ်။နိုင်ငံတော်သမ္မတပေးပို့တဲ့တဝန်လောင်းနဲ့ပတ်သက်ပြီးလေယာဉ်မြင်တဲ့အခြားမြင်များစုံစမ်းစစ်ဆေးကော်မရှင်အဖွဲ့ဝင်အမျိုးသားလွှတ်တော်ကိုယ်စားလှယ်ဒေါခင်ဝိုင်းကြည်ကအခုလိုပြောပါတယ်အနှစ်လောက်တကြိမ်တော့ကိုယ့်ရဲ့ဟိုလုပ်ငန်းပြင်းပြမှုနဲ့အခြေအနေအားလုံးကိုပေါ့နော်ဒီပြန်စုလွှတ်တော်ကိုအစီအခံမယ်လို့အဲ့လိုပြောထားတဲ့ခါကျတော့အဲ့ဒီဟာကိုအစီအခံတာအဲ့တော့အန်တီတို့ကတော့အစကတည်းကပဲကော်မရှင်ဆိုတော့ညာလည်းပဲကော်မရှင်နဲ့ဒါဥပဒေရုံးနဲ့အုပ်ချုပ်ရေးနဲ့တရားစီရင်နဲ့အကုန်လုံးပူးပေါင်းပြီးတော့ဆောင်ရွက်နေမယ်ဆိုလို့ရှိရင်အန်တီတို့နိုင်ငံတော်ရဲ့အစသအရာပေါ့နော်နိုင်ငံရေးစီးပွားရေးလူမှုရေးအားလုံးဟာဖွံ့ဖြိုးတိုးတက်မယ်နော်အပြောင်းလဲရှိမယ်အချိုးကျစုကြီးမယ်လို့အန်တီတို့ကယုံကြည်ထားပြီးသားအဲ့တော့အခုလိုမျိုးသမ္မတကြီးနဲ့ဂျန်နဲ့ဒီအုပ်ချုပ်ရေးငါအကုန်လုံးအခုလိုပူပေါင်းပါဝင်လာပြီးတော့အခုလိုမျိုးဆောင်ရွက်တာတွေပေါ်မှာအနေနဲ့ကျိုးဆူတယ်ဒုတိယသမရဥညံထုံဥဆောင်ပြီးမြေယာသိမ်းဆည်းခံထားရတဲ့ပြည်သူတွေနဲ့ထိတွေ့ဖြစ်ရှင်းဆောင်ရွက်နိုင်ဖို့မြေအုံချမှုစီမံခန့်ခွဲရေးကော်မတီတွေကိုတိုင်းဒေသကြီးနဲ့ပြည်နယ်သီးသီးမှာအစဉ်အဆက်ကော်မတီတွေဖွဲ့စည်းထားတယ်လို့လည်းနိုင်ငံတော်သမရတဝန်လောင်းမှာပါရှိပါတယ်လေယာဉ်မြေပြဿနာတွေဖြစ်ရှင်းနေတဲ့အချိန်မှာအငင်းပွားနေတဲ့လေယာဉ်မြေတွေနဲ့ပတ်သက်ပြီးလေယာဉ်မြေမှတ်ပုံတင်ခွင့်ကိုမြေအုံချမှုစီမံခန့်ခွဲရေးကော်မတီအနေနဲ့အလွယ်တကူမပေးတင်ကြောင်းလည်းလွှတ်တော်ကိုယ်စားလှယ်တွေကထောက်ပြကြပါတယ်လက်တော်ပြဿနာပါလဲဆိုလို့ရှိရင်လေယာဉ်မြေမှတ်ပုံတင်တဲ့အခါမှာလေယာဉ်မြေမှတ်ပုံတင်နေဆိုတဲ့နေရာမှာအငင်းပွားဆဲဖြစ်နေတဲ့မြေတွေနဲ့ပတ်သက်ပြီးတော့မှမှတ်ပုံတင်တဲ့အခါမှာတော့ပြန်ထားဖို့လိုပါတယ်ပစုံပြသေးပဲနဲ့အထက်ဘက်ကပုံစံတည်းတင်ဖို့ပြင်မယ်ပုံစံခွန်ချပြီးမယ်ဆိုတော့ဒါကတော့တရားမျှတမှုမရှိဘူးလို့ပြောလို့ရတယ်အထူးသဖြင့်တရားကြီးတဲ့ကုမ္ပဏီတွေနဲ့ဆဲလာတောင်းကြဓမ္မတွေအငင်းပွားတဲ့ကိစ္စတွေကကုမ္ပဏီတွေဘက်ကပုံစံတစ်တင်ခွင့်ပြုပြီးတော့မှပုံစံတရားကုမ္ပဏီတွေဘက်ကပုံစံခွန်ထုတ်ပေးတယ်ဆိုရင်တော့ဒါတရားတွေလို့တော့ကျွန်တော်မထင်ဘူးတချိန်ထဲမှာလည်းအဲ့ဒီမြေသုံးချမှုစီမံခန့်ခွဲရေးကော်မတီတွေရဲ့ဆောင်ရွက်ချက်တွေအားနည်းနေသေးတယ်လို့နောက်ထပ်ကော်မရှင်အဖွဲ့ဝင်တူဖြစ်တဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးကျော်မြင့်ကပြောပါတယ်။မြေယာစီမံခန့်ခွဲမှုကော်မတီကလုပ်နေတဲ့နေရာမှာအဲ့ဒီလိုတက်တက်သားသားမရှိတဲ့အခါကျတော့အောက်ခြေမြေယာစီမံခန့်ခွဲမှုကော်မတီကလုပ်နေတာတွေကဒီသဘောမဘဝင်မတွေ့တဲ့ပြည်သူတွေဘဝင်မတွေ့တဲ့အခြေအနေတွေဖြစ်နေတယ်။အောက်ခြေမှာဒီလုတ်ချင်တယ်လို့လုံးတယ်အောက်ခြေပုံစံကဘာမှပြောင်းလဲမှုမရှိဘူးဆိုတော့သဘောကိုတွေ့နေရတယ်ဒါမှမဟုတ်ကိုယ်တိုင်တွေ့နေရလေယာဉ်မြေပြဿနာတွေနဲ့ပတ်သက်ပြီးပြည်ထောင်စုဆိုရဖွဲ့ဖြည့်ရှင်းဆောင်ရွက်နေတာတွေကိုနှစ်လတကြိမ်ပြည်ထောင်စုလွှတ်တော်ကိုတင်ပြဖို့ပြီးခဲ့တဲ့လွှတ်တော်စည်းဝေးမှာဆုံးဖြတ်ခဲ့တာကြောင့်နိုင်ငံတော်သမ္မတကနှစ်လအတွင်းဖြည့်ရှင်းဆောင်ရွက်ပြီးအခြေအနေတွေကိုခုလိုတဝင်လာပေးပို့တာပါအစိုးရအနေနဲ့ပြီးခဲ့တဲ့နှစ်လအတွင်းလေမြေအမှု၅မှုနဲ့ဆက်ဆက်နေတဲ့လေယာဉ်မြေဧက2000နီးပါးပြဿနာကိုဖြည့်ရှင်းပြီးဖြစ်တယ်လို့တဝင်လာမှာပေါ်ပြပါရှိပါတယ်